မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးကံဘလူမပြူစောတီစကန်ကို PDF များဝင်တိုက်စစ်သားနဲ့ပြူစောတီစေဦးကန်တိတ်ဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်စကန်တိုင်းကံဘလူမျိုးနဲ့အတွင်းရှိဇာဒီပြူစောတီစကန်ကိုပြီးခဲ့တဲ့အင်္ဂါနေ့ဇန်နဝါရီ23ကဝင်တိုက်ပြီးနောက်ပြည်သူစစ်နဲ့စစ်ကောင်စီတပ်သားစေဦးထက်မင်းနဲ့တိတ်ဆုံးခဲ့ပြီးလက်နက်ခဲယမ်းများသိမ်းဆည်းရရှိခဲ့ကြောင်းကံဘလူခရိုင်ပြည်သူကာကွယ်တပ်မတော် PDF တပ်ရင်း၄ထံမှသိရပါတယ်မနက်9နာရီခန့်မှာစတင်ခဲ့တဲ့တိုက်ပွဲဟာ2နာရီနီးပါးကြာခဲ့ပြီးရန်သူတပ်များထံမှ G3 ရိုင်ဖယ်နဲ့လက်ပြောင်းချောရိုင်ဖယ်တက်လက်ခဲယမ်းများနဲ့ပြူစောတီများပြည်သူစစ်ယူနီဖောင်းများသိမ်းဆည်းနိုင်ခဲ့တယ်လို့ကံဘလူခရိုင် PDF တပ်ရင်းလေးအဖွဲ့ဝင်တဦးကပြောပါရယ်။ဇာဒီပြူစောတီစကန်ဟာကံဘလူအခြေဆိုင်စစ်တပ်ရဲ့ကျန်းစိုက်ပျိုးရေးတပ်နဲ့တမိုင်ကန်အကွာမှာရှိတဲ့စစ်စခန်းဖြစ်ကြောင်းထိုစခန်းမှာကံဘလူတောင်ပိုင်းရှိစစ်တပ်ပိုင်းဇီးကုံတကြားဆက်မှတက်ဆွဲထားတဲ့စစ်သားများလည်းအလေကျစခန်းချကြောင်း၎င်းကပြောပါရယ်။ကျွန်တော်တို့ဝင်တိုက်တဲ့အချိန်မှာအများစုကတကြားဆက်ဘက်ကိုထွက်ပြေးတာများပါတယ်။တနက်ကင်ပြီးကျွန်တော်တို့ကိုပြန်လည်ခုခံပစ်သူတွေကိုပဲကျွန်တော်တို့တိုက်ခိုက်ပါတယ်။အိမ်တွေထဲမှာဂရေအောက်တွေမှာပုန်းနေတဲ့သူတွေတနက်မကင်တဲ့သူတွေကိုတွေ့ပါတယ်။ကျွန်တော်တို့ဘာမှမလုပ်ခဲ့ပါဘူးဟုတယင်းလေးတပ်ဖွဲ့ဝင်ကဆိုပါတယ်။တိုက်ပွဲဖြစ်ပွားပြီးနှစ်နာရီခန့်အကြာမှာတကြားဆက်အတွင်းရှိစစ်ကောင်စီတပ်များစစ်ကူရောက်ရှိလာတဲ့အတွက်တီရီယာများတက်ဆုတ်ခဲ့ရကြောင်းသိရပါတယ်။ဇာဒီကျေးရွာပြူစောတီများဟာကံဘလူတောင်ပိုင်းရွာများကိုစစ်တပ်နဲ့အတူစီးနှင်းဖျက်ဆီးခြင်းတော်လန်ရေးကိုထောက်ခံသည့်ရွာများကိုဝင်ရောက်ကအရက်သားများကိုပြစ်ခတ်တပ်ဖြတ်ခြင်းများကိုလှုံ့ဆော်လေးရှိကြောင်းကံဘလူတောင်ပိုင်းဒေသခံအမျိုးသားတဦးကပြောပြပါဗျ။ခါရုံကဆိုရင်ကျွန်တော်မဲ့မိသလောက်ပြီးခဲ့တဲ့နှစ်အစောပိုင်းကဖြစ်မယ်ဖုတ်ကုန်းဆိုတဲ့ရွာတွေကိုပြူစောတီစစ်တပ်ဝင်ပြီးတော့ရွာသူရွာသားတွေကိုပြစ်တာ6ရောက်လောက်တောင်တည်တယ်ဟုရင်းဒေသခံကဆိုပါဗျ။ကံဘလူမျိုးနဲ့ဟာတော်လန်ရေးကိုတံပြန်နိုင်ရေးစစ်ကောင်စီကလက်နက်တပ်ဆင်ပေးလိုက်တဲ့ပြူစောတီများအကောင်နဲ့သခိုင်းတိုင်းတွင်မျိုးနယ်များမှာထိတ်ဆုံးမှပါဝင်ပြီးတင်ငန်းဝက်လက်နက်ကိုင်ဥပါတော်ကဦးဆောင်ကပြူစောတီတပ်များဖွဲ့စည်းခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ရှေ့တန်းထွက်တိုက်နေတဲ့ရဲတပ်ဖွဲ့ဝင်များစစ်ကောင်စီတပ်သားများထက်လျော့နေ၍သက်ဆွန်စရိတ် 9,000 ကျပ်သာရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီတပ်သားများနေသူရှေ့တန်းထွက်နေရတဲ့ရဲဝန်တန်းများကိုပေးတဲ့သက်ဆွန်စရိတ်ဟာစစ်ကောင်စီတပ်ဖွဲ့ဝင်များရရှိတဲ့သက်ဆွန်စရိတ်ထက်ထက်ဝက်ရွံ့နေကြောင်းသိရပါဗျ။စစ်ကောင်စီက၎င်းတို့ရဲ့လက်အောက်ခံရဲဝန်တန်းများကိုယခုနှစ်မှစတင်ကပင်မကျန်းတက်မှုနဲ့သက်ဆွန်တာဝန်စရိတ်စက်ငွေ 9,000 ချိမြင့်မည်ဟုယခုရက်ပိုင်းအတွင်းကထုတ်ပြန်ပါဗျ။အဆိုပါစစ်ကောင်စီလက်အောက်ခံရဲဝန်တန်းများဟာရခိုင်ကသက်ဆွန်စရိတ်လုံးဝရရှိခဲ့ခြင်းမရှိဘဲပြီးခဲ့တဲ့2022ခုနှစ်ဩဂုတ်လမှစတင်၍တဦးလျင်ငွေကျပ်1,000ထောက်ပံ့ပေးခဲ့ပြီး2023နိုဝင်ဘာလမှကျပ်ငွေ3,000တိုးမြှင့်ပေးခဲ့ကြောင်းသိရပါဗျ။စစ်ကောင်စီဟာယခုဇန်နဝါရီလမှစတင်၍ရဲဝန်တန်းများကိုလစာအပြင်ပင်ပန်းကျန်းတက်မှုနဲ့သက်စွတ်တာဝန်စရိတ်အဖြစ်စုစုပေါင်းကျပ်ငွေ9,000ခန့်စားခွင့်ပြုမည်ဟုကြေညာခဲ့ပြီးစစ်ကောင်စီတပ်သားများရရှိသည့်ခန့်စားခွင့်ထက်နည်းပါးနေတဲ့အတွက်တပ်ဖွဲ့အတွင်းဝေဖန်ပြောဆိုမှုများရှိနေတယ်လို့ဆိုပါတယ်။ရှည်တန်းထွက်ရတော့ကျွန်တော်တို့လည်းထွက်ရတာပဲရကြတာတော့ခန်းစားခွင့်ကမတူဘူးအခုရတဲ့တက်ဆွန်စီကထက်ဝက်နီးပါးกว่าတဲ့အထဲမှာလည်းပြေးကြတာမနေဘူးဟုရန်ကုန်မြို့နယ်ရဲတပ်ဖွဲ့ဝင်တဦးကပြောကြားပါရယ်စစ်ကောင်စီတပ်ကတက်ဖွဲ့ဝင်များကိုမူရခိုင်ကရှည်တန်းထွက်ရတဲ့အရာကန်ဘူအစင်မှတက်သားအစင်ထိတဦးလည်းရင်ငွေကျပ်1,000ထုတ်ပေးရမှ2022ခုနှစ်မှာ3,000ကျပ်မှ5,000အထိဖြစ်လာပြီးယခုဇန်နဝါရီမှစတင်ကငွေကျပ်3,000အထိတိုးမြင့်ပေးလာခြင်းဖြစ်ပါတယ်ရှိတန်းစင်မြနာမှာစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ရဲတပ်သားများတိုက်ဆုံမှုနဲ့လက်နက်ချမှုများပြားကအင်အားချိနဲ့လာတဲ့အပြင်တပ်တွင်းစီလုံးရေးနဲ့စစ်တောင်းနိုင်ရန်ရည်ရွယ်ရေးယခုကဲ့သို့လစာအပြင်တခြားထောက်ပံ့စည်းရုံးများပါပေး၍စီးရုံးလာခြင်းဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စံတော်မျိုးမရဲစခန်ဒရုန်းဖြင့်ရှစ်ကြိမ်ဘုံကျဲတိုက်ခိုက်မှုစစ်သား3ဦးသေဆုံးနထိုးကြီးမြို့နယ်မှာစစ်တပ်တပ်ဆွဲထားတဲ့နေရာများကိုလည်းဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်စရောင်မြို့မှာရေစကန်ကိုဒရုန်းဖြင့်ရှစ်ကြိမ်တိုင်အောင်ဘုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်း People Night Defense Force မြင်းမူရဲ့တာဝန်ရှိသူကပြောကြားပါရယ်ဇန်နဝါရီ19ရက်မွန်လွဲတနေ့အချိန်ကမှစရောင်မြို့မှာရေစကန်ကိုဒရုန်း3စီးဖြင့်ရှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ရာချင်းစစ်သား3ဦးသေဆုံးခဲ့ကြောင်းသိရပါရယ်ဒီသားတွေစခတွေရဲ့ယာရုအစင်တော့မသိရသေးဘူးသူတို့ဘက်ကဒရုန်းကိုတော့လိုက်ပစ်တယ်ဗျပူပေါင်းစစ်ဆင်ရေးပါဟု People Night Defense Force မြင်းမူရဲ့တာဝန်ရှိသူကပြောကြားပါရယ်အဆိုပါတိုက်ခိုက်မှုကိုမြင်းမူမြို့နယ်ပါကာဖလက်အောက်ခံ People Night Defense Force မြင်းမူဒရုန်းတပ်ဖွဲ့နဲ့တူ Draw for Justice PDF နဲ့တခြားသောဒေသခံမဟာမိတ်အဖွဲ့များကပူးပေါင်းဆောင်ရွက်ခဲ့ကြခြင်းဖြစ်ကြောင်းသိရှိရပါရယ်
အလာဒူမန္တလေးတိုင်းမြင်းချံခရိုင်လထိုးကြီးမြို့နယ်မှာဖောင်ချင်းကျေးရွာတွင်တပ်ဆွဲအထိုင်ချထားတဲ့အကျန်းဖက်စစ်သားများကိုဘုံသီး6လုံးကျဲချတိုက်ခိုက်ခဲ့ပြီးနောက်ဇီးပြူကုန်းကျေးရွာသို့အကျန်းဖက်စစ်သားများပြောင်းရွှေ့တပ်ဆွဲခဲ့မှုကိုလည်းထပ်မံ၍ဘုံသီး3လုံးကျဲချတိုက်ခိုက်ခဲ့ကြောင်းလထိုးကြီးပြည်ပန်းဒက်ဖန်ဖို့မြင်းချံခရိုင်အမှတ်လေးတပ်ရင်းထံမှသိရှိရပါသည်ဇန်နဝါရီ21ရက်နေ့မှာဖောင်ချင်းကျေးရွာအတွင်တက်ဆွဲအထိုင်ချထားတဲ့အကျန်းဖက်စစ်တပ်အင်အား80ခန့်ကို Fit Twin ဖြင့်ဘုံသီး6လုံးကျဲချတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတိုက်ခိုက်ခံရပြီးနောက်အကျန်းဖက်စစ်သားများဟာစူးပြူကုန်းကျေးရွာကိုပြောင်းရွှေ့တက်ဆွဲခဲ့ကြောင်း၎င်းတို့တက်ဆွဲရနေရာကိုဇန်နဝါရီ23ရက်နေ့အတွက်ဘုံသီး3လုံးထပ်မံကျဲချခဲ့ပြီးထိခိုက်ဒေဆုံးမှုကိုစုံစမ်းနေစေဖြစ်ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကိုနထိုးကြီးပြည်ပန်းဒက်ဖန်ဖို့မြင်းချံခရိုင်အမတ်လေးတပ်ရင်းနဲ့အတူအမတ် 1848 drone တဲ့ရှောင်းတူအောင်ဤပညာတင်တူမလိုင်မြို့နယ်ပါကာဖ MHNG ဝင်းတို့ကပူးပေါင်းဆောင်ရွက်ခဲ့ကြခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကြောက်စဲမြို့တွင်စစ်ကောင်စီတပ်သားများလိုက်ပါလာသောကားကိုမိုင်းဆွဲတိုက်ခိုက်မှု5ဦးသေဆုံးမုံရွာတွင်စစ်လက်နက်ပစ္စည်းများသေဆောင်နေတဲ့စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်မှု5ဦးသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းကြောက်စဲမြို့မြို့ဆောင်လမ်းမှာအကျန်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာတဲ့ကားကိုမိုင်းဆွဲတိုက်ခတ်ရာစစ်ကောင်စီတပ်သား5ဦးသေဆုံးခဲ့ကြောင်းမြင်းကြံခရိုင်တပ်ရင်းတေ27 Revolution Force မှတာဝန်ရှိသူတဦးကပြောကြားပါရယ်ဇန်နဝါရီလ22ရက်နေ့မှာကြောက်စဲမြို့မြို့ဆောင်လမ်းရှိမီးပွိုက်မှာရပ်ထားတဲ့အကျန်းဖက်စစ်ကောင်စီတပ်သားများလိုက်ပါလာတဲ့ကားကိုမိုင်းဆွဲတိုက်ခတ်ရာအကျန်းဖက်စစ်ကောင်စီတပ်သား5ဦးသေဆုံးပြီး5ဦးဒဏ်ရာရရှိကကားလဲထိခိုက်ပျက်စီးသွားကြောင်းသိရပါရယ်ကျောက်စဲမြို့မြို့ဆောင်လမ်းပေါ်ကမီးပွိုက်မှာရပ်ထားတဲ့အကျန်းဖက်စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ကားကိုမိုင်းဆွဲတိုက်ခိုက်ခဲ့တာကားလဲဆုတ်ပြတ်သက်သွားတယ်။အကျန်းဖက်စစ်ကောင်စီတပ်သား9កောင်သေဆုံးနဲ့9កောင်ဒဏ်ရာရသွားတယ်ဟုမြင်းကြံခရိုင်တပ်ရင်းတေ27 Revolution Force မှတာဝန်ရှိသူကပြောပြပါရယ်။အဆိုပါတိုက်ခိုက်မှုကိုမြင်းကြံခရိုင်တပ်ရင်းတေ27 Revolution Force Justice Wara Force အောင်တပြေညီနောင်ကျောက်စဲပြည်ရဲ့တိုက်ကာ brother မြေသားပီရီယက်နဲ့မြင်းချံမျိုးနဲ့ပါကာဖာတို့ပူးပေါင်းဆောင်ရွက်ခဲ့ကြောင်းသိရပါဗျ။အလားတူသခိုင်းတိုင်းမုံရွာမျိုးနဲ့မုံရွာ6ဦးလမ်းပိုင်းမှာအစ်ဖက်ကားဖြင့်တင်ဆောင်လာတဲ့ဆက်လက်နဲ့ပစ္စည်းများသဲဆောင်နေတဲ့စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခတ်ရာ9ဦးသေဆုံးခဲ့ကြောင်း Area 71 ပီရီယက်မုံရွာအဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါဗျ။ဇန်နဝါရီလ25ရက်နေ့မနက်7နာရီခန့်မှာတောပူပြူစောတိရွာမှာအကျန်းဖက်စစ်သားနဲ့ပြူစောတိအင်အား22ဦးဟာတောပူပြူရွာအရှိဘဲမုံရွာ6ဦးလမ်းမိုင်းမှာတက်နက်များပစ်ဖောက်ကမုံရွာနာမခမှဆစ်လက်နဲ့ပစ္စည်းများသေဆောင်လာတဲ့ Expect မှန်လုံကားကိုစောင့်ကြိုနေစဉ်ရင်း Expect ကားဟာတော်လန်ရေးတပ်ဖွဲ့များမိုင်းလေးလုံးတွဲထောင်ထားတဲ့နေရာမှာရက်တန့်ကပစ္စည်းများသဲယူနေစဉ်တော်လန်ရေးတပ်ဖွဲ့များကဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်ရင်ဖောက်ခွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား5ဦးသေဆုံးကလက်ရှိအချိန်မှာ6ဦးဆေးရုံရင်ခွဲရုံမှာအလောင်းများရောက်ရှိသွားပြီဖြစ်ကြောင်းသိရပါဗျ။ဒဏ်ရာရတဲ့9កောင်ကတေသွားပြီးတဲ့6ဦးဆေးရုံရင်ခွဲရုံရောက်သွားပြီလို့သိရတယ်။တောပူရွာအဝင်လမ်းလက်နက်ပစ္စည်းအတင်းချလုတဲ့အချိန်မိုင်းဆွဲလိုက်တာပါ။လက်နက်တွေချပြီးတော့ကားကတော့ပြန်လှည့်သွားပြီဟု Area 71 PDF မုံရွာအဖွဲ့မှတာဝန်ရှိသူတဦးကပြောကြားကြောင်းသိရှိရပါဗျ။